ဒီကျွန်တော်တို့လိုချင်တဲ့တန်းတူအခွင့်အရေးနဲ့ကိုယ့်ကျမကိုယ်ဖန်တီးခွင့်ရှိတဲ့အခွင့်အရေးရရှိနိုင်ဖို့အတွက်ကဒီစစ်အာဏာရှင်စနစ်ကိုကျွန်တော်ဖြိုချနိုင်မှဒီရမယ်ကျတော့ဒီအစစ်အာဏာရှင်စနစ်ရှိနေတဲ့ကာလကျွန်တော်တို့မြုံမှန်းထားတဲ့ဒီတန်းတူအခွင့်အရေးတို့ဒီမိုကရေစီအခွင့်အရေးတို့အော်ကိုကျွန်မကိုပါနေဖို့အခွင့်အရေးကရရှိမှာမဟုတ်ဘူးမွန်ပြည်သက်ပါတီ ADR ပေါ့နော်ဒီလက်ရှိမှာတိုက်ပွဲတွေလည်းတိုက်နေတယ်ဆိုတဲ့သတင်းကျွန်တော်တို့ကြားရပါတယ်ဟိုကော်ဘိန်းရရေစကန်ဝင်တိုက်တဲ့တိုက်ပွဲပါဝင်တချို့တိုက်ပွဲတွေလည်းရှိတယ်လို့ကျွန်တော်တို့ကြားရတယ်ပေါ့နော်ဆိုတော့ဘေးရှင်နာလက်ရှိအချိန်ထိစီးရေးအတွေ့အကြုံဘယ်လောက်လောက်ဟိုရထားပြီလဲပေါ့နော်တိုက်ပွဲအတွေ့အကြုံလေးနဲ့အဲ့ဒါလေးပြောပြပေးလို့ရမလားပေါ့နော် February 14ရက်နေ့ကျွန်တော်တို့ထုတ်ပြန်ရေထုတ်ပြီးနောက်ပိုင်းအခု2လကျော်တော့2လနည်းနည်းတော့ကျော်လာနေသမီးမှာကျတော့ကျွန်တော်ကဟိုတိုက်ပွဲပေါ်ဆောင်မှုတော့အများကြီးဟိုကျွန်တော်ပေါ်ဆောင်လာနိုင်ခဲ့တယ်ဟိုဒီရင်ဆိုင်တိုက်ပွဲတို့ပျောက်ကြားတိုက်ပွဲအကုန်လုံးနော်ကျတော့ဒီအဓိကဒီရင်ဆိုင်တိုက်ပွဲဒီစခန်းနေတိုက်ပွဲပြောမစင်ကျွန်တော်ပူပေါင်းတတ်တင်တဲ့ကျွန်တော်မဟာမိတ်ပူပေါင်းတတ်တင်တဲ့ပူပေါင်းတို့ဒီကိုပိရင်စခန်းတိုင်းနေတိုက်ပွဲနော်အဲ့ဒီတိုက်ပွဲပြီးတဲ့နောက်ပိုင်းမှာကျတော့ဒီရှစ်ဆက်တိုက်ပွဲတွေပေါ့အခုအချိန်ထိပေါ့နော်အဲ့ဒီဒေသမှာဟိုရင်ဆိုင်တိုက်ပွဲဒီကျွန်တော်ခဏခဏဖြစ်ပေါ်နေတာမျိုးရှိတယ်ဒါဒီကြမ်းမြောနဲ့ဒီကော့ဘိန်းဒေသပေါ့နော်ဒီကြမ်းမြောနဲ့ဒီကော့ဘိန်းဒေသတိုက်ပွဲအချိန်ကြီးပေါ့နော်ကြံတဲ့စစ်မျက်နှာတွေမှာလည်းကျွန်တော်တို့ဒီမူရုံပဲစစ်မျက်နှာတို့နောက်ပြီးတံပြေစစ်မျက်နှာလည်းဒီဟိုတိုက်ပွဲတွေကျွန်တော်တို့ပုံဆောင်များရှိပါတယ်တိုက်ပွဲရေအတွက်အပြင်ဆိုရင်ပေါ့နော်ဘယ်လောက်လောက်များရှိမလဲရှိမယ်လို့ပြောလို့ရမယ်ဗျာဟိုတိုက်ပွဲရေတော့ကတော့လို့ဆယ်တော့ကျွန်တော်တို့လို့လို့ဆယ်အတိကျတော့ကျွန်တော်ဒါပေမဲ့တိုက်ပွဲရေတော့တော်တော်များပါနော်ကျွန်တော်တို့တိုက်ပွဲရေတော့ကကျွန်တော်ထင်တယ်ဟိုဆယ်ကနားထက်တော့ရှိနေပြီပေါ့နော်ကျွန်တော်အဲလိုပုံစံမျိုးလို့ကျွန်တော်ပြောလို့ရပါတယ်မွန်ပြည်သက်ပါတီ AD နေနဲ့ပေါ့နော်ဘယ်ဒေသတွေမှာအခြေပြုပြီးတော့စီးရေးလှုပ်ရှားပါလဲအဲနောက်တစ်ခုလူလူရောဘယ်ဒေသတွေမှာအခြေပြုပြီးတော့လူလူအားကိုစီယုံနေလဲပေါ့နော်အဲ့ဒါလေးပြောပြလို့ရမလားဗျာဟုတ်ဟိုစီးရေးဒေသကတော့ကျွန်တော်တို့မှာ၄ခုကျွန်တော်ဟိုခွဲခြားတာပေါ့နော်နံပါတ်1ချက်ကဒီကြိုက်မယောနော်ကြိုက်မယောနဲ့ဆက်ဆက်ရဒေသကိုကျွန်တော်ဒေသကိုကျွန်တော်တတ်မှတ်ထားတယ်နောက်ပြီးတော့ဒီဘက်ဂျိုင်းစစ်ကြီးပဲပေါ့နော်ဂျိုင်းစစ်ကြီးနဲ့ဆက်ဆက်ရဒေသတွေနော်မူတုံနဲ့မော်မြိုင်ကိုဆက်ဆက်ရဒေသတွေနောက်တောင်ဆက်နဲ့ရေးပေါ့နော်အဲ့လိုဆက်ဆက်ရဒေသတွေကိုကျွန်တော်ဒီစစ်မျက်နှာ၄မျက်နှာ၄မျက်နှာကျွန်တော်ခွဲပြီးကျွန်တော်လှုပ်ရှားနေရှိပါတယ်ကျွန်တော်စီယုံရေးအပိုင်းမှာကျတော့ကျွန်တော်တို့နိုင်မြေဖွဲ့ခြားတာတော့မရှိပါဘူးစီယုံရေးအပိုင်းမှာကျတော့ဒီကျွန်တော်ဒီဒေသအပေါ်မှာအခြေခံတော့ကျွန်တော်တို့ဟိုတပီလုံးဘီလုံးအတိုင်းသာဆောင်တဲ့ဒီစီယုံလုပ်လုပ်ငန်းကျွန်တော်လှုပ်ဆောင်နေရှိပါတယ်ဆရာတို့မွန်ပြည်သက်ပါတီ AD ကပါနော်စတင်ခွဲထွက်တော့အသွားတော့အင်အား100လောက်ပါသွားတယ်ဆိုပြီးတော့ဟိုမွန်ပြည်သက်ပါတီဘက်ကပြောထားတာရှိပါတယ်ဆိုတော့ဒီကြားထဲမှာလည်းလူလူစီယုံရေးတွေပါလေလောက်တာလေကျွန်တော်တို့တွေ့တော့ဆရာတို့အင်အားတွေတိုးွားလာတာရှိလားအင်အားဘယ်လောက်လောက်ရှိနေပြီလဲပါနော်ဟုတ်အင်အားအရတော့ကျွန်တော်တို့ပြောလို့တော့မရဘူးနော်သို့တော်ကျွန်တော်တို့ကဒီ2000ပြီးနောက်ပိုင်းအဖွဲ့2000ပြီးနောက်ပိုင်းမှာကျွန်တော်ဒီကျွန်တော်အင်အားတွေကဟိုအစမတန်ဘူးနော်ဟိုတိုးတက်လာတဲ့အနေအထားမျိုးရှိတယ်တစ်ချက်ကဒီလူငယ်တွေပေါ့နော်လူငယ်တွေလူကြီးတွေရောပေါ့ကျွန်တော်တို့ဆက်တော်ပြီးတော့ဒီစစ်ဘက်မှာဝင်ရောက်ဒီစစ်ထဲဝင်ရောက်ဒီစစ်ထဲဝင်ဖို့ဒီအဲ့လိုပုံစံမျိုးကျွန်တော်တို့သဘောထားပေးလာတယ်လာရောက်ပူးပေါင်းကြတယ်အဲ့ဒီအနေအထားမျိုးတော့ကျွန်တော်တို့အားရစရပါဒီမွန်ပြည်သက်ပါတီ AD ရဲ့မိဖအဖွဲ့အစည်းတွေလည်းရှိမှာပါเนาะဆိုတော့သူတို့တွေကဘယ်သူတွေလဲပေါ့သူတို့နဲ့ဆက်ဆံရေးအခြေအနေရောဘယ်လောက်ထိကောင်းမွန်လဲပေါ့เนาะအဲ့ဒါပြောပြလို့ရတယ်လို့ပြောပြပြီးတော့ဖြစ်တယ်ဟိုကျွန်တော်မူရပြောမယ်ဆိုရင်ဒီစေအနာရှင်ကိုစတင်တဲ့အင်အားစုတွေအားလုံးเนาะကျွန်တော်ဒီဟိုဒီပြည်နယ်အခြေစိုက်အင်အားစုတွေရောတနိုင်ငံလုံးအခြေစိုက်အင်အားစုတွေကျွန်တော်တို့မိဖဖွဲ့စည်းတွေဖြစ်ပါတယ်အဓိကကကျွန်တော်တို့အနီးစပ်ဆုံးเนาะဟိုလက်သွဲပြီးတော့လှုပ်နေတာကဒီ KNU เนาะ KNU ဖွဲ့စည်းရှိမယ်နောက်ပြီးတော့ဒီ NUG ရှိမယ်เนาะဒါကဒီ EO နဲ့ဒီ NUG ပေါ့အဲ့လိုပုံစံနှစ်ခုတော့ကျွန်တော်တို့အနီးစပ်ဆုံးလှုပ်ဒီလက်သွဲလောက်ကနေတဲ့ဖွဲ့စည်းဒါပေမဲ့သို့တော်ကြံတဲ့အဖွဲ့အစည်းတွေပေါ့နော်ခြားတိုင်းသားလက်နက်ကန်ဖွဲ့စည်းတွေကျွန်တော်တို့ဆက်ဆက်ပြီးတော့ဒီမဟာမိတ်ပုံစံနဲ့ကျွန်တော်တို့လှုပ်ဆောင်နေတာရှိပါတယ် Facebook ပေါ်မှာပေါ့နော်တချို့ပြောကြတာလည်းရှိတယ်အဲ့ဒါကတော့ Moon Beat Party AD ကMoon Beat Party ရဲ့ second brand ပေါ့နော်ဟိုခွဲကစားတယ်လို့လည်းတချို့တွေဝေဖန်နေကြတာရှိတော့ဒီပေါ်မှာဆရာတို့အနေနဲ့တစုံတရာမှတ်ချက်ပေးချင်တာများရှိလာပါတော့ဟိုအရင်ကအဲ့လိုအတံမျိုးတော့ရှိနေတော့ကျွန်တော်တို့လည်းကြားပါဒါပေမဲ့ကျွန်တော်တို့မှာကျတော့ဒီကျွန်တော်တို့ဒီ political position နဲ့ကျွန်တော်တို့ဒီလုပ်ငန်းကိုကျွန်တော်တို့အကောင့်တွေပေါ်ဖြစ်တယ်ပေါ့နော်ကျွန်တော်တို့လုပ်ငန်းအကောင့်တွေပေါ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့နိုင်ငံရေးရည်မှန်ချက်ကျွန်တော်နိုင်ငံရေးရည်ရည်ချက်ပေါ်မှာကျွန်တော်အခြေပြုပြီးတော့ကျွန်တော်တို့
ဒီဆန္ဒရှင်ကိုတိုက်ပြီးကျွန်တော်လူလာတဲ့ဒီမွန်ပြည်သူလူထုတက်လို့နော်နမောမိတ္တပိတ္တအခွေကိုကျွန်တော်တိုက်ပွဲပို့ဆောင်နေဖြစ်တယ်ကျတော့ဒီပေါ်မှာကျတော့ခုနပြောတဲ့ဒီ second brand ကကျွန်တော်တင်တဲ့ဒါကသူတို့သဘောထားဖြစ်ပါလိမ့်မယ်ကျွန်တော်တို့ဒီကျွန်တော်လုပ်ငန်းစီမံမှာကျွန်တော်တို့သွားတဲ့အခါကျတော့ဒီပေါ်မှာကျတော့ကျွန်တော်တင်တဲ့ဒီ B2B သူတက်လို့နော်ကျွန်တော်တို့ဒီမဟာမိတ်အစုတက်လို့ကဒီပေါ်မှာကျွန်တော်နားလည်ပြီးသားလို့ကျွန်တော်အဲ့လိုပဲကိုပြောချင်ပါတယ်ဆိုတော့ဆရာတို့မွန်ပြည်သူပါတီ AD တင်းနေပါတော့เนาะတော်လှန်ရေးအတွက်တော့၎င်းနောက်မွန်ပြည်သူလူထုအတွက်တော့၎င်းဘာတွေဆက်လုပ်သွားဖို့ရှိမလဲပါတော့ပြောပြလို့ရသလားပြောပြပါခင်ဗျာဒီကျွန်တော်လိုချင်တဲ့ပန်းတိုင်ဒီဒီမွန်တမျိုးသားလုံးတော့ကောင်းနော်။နောက်မွန်ပြည်နယ်မှာရှိတဲ့ B2 ဒီမွန်ပြည်သူပြည်နယ်သားအားလုံးရဲ့ဒီတန်းသူအခွင့်အရေးနဲ့ကိုပိုင်ကိုဒီကိုပိုင်ပြဌာန်းခွင့်အခွင့်အရေးကိုအမခံတဲ့ဒီမွန်ပြည်နော်မွန်ပြည်ဒီ Federal Unit ထဲကမွန်ပြည်တည်ဆောက်ရေးနော်။အဲ့မှာကျဒီအဲ့ဒီမှာကျပန်းတိုင်ပုံမှာကျွန်တော်ကကျွန်တော်ရဲ့လုပ်ငန်းစဉ်ပုံကျွန်တော်ရဲ့လမ်းပြမြေပုံလို့ခေါ်တဲ့ပုံမှာကျွန်တော်တသိချင်းကျွန်တော်တက်လှမ်းတော့မှာဖြစ်တယ်ဟုတ်ကဲ့ကျွန်တော်မေးတဲ့တွေကလိုအပ်တာတွေကြံတာရှိလဲဖြည့်ဆွတ်ပြောလို့ရပါတယ်ဗျဟုတ်ဒီနေ့တော်လှန်ရေးဒီဒီပြည်သူလူထုတရားလုံးနဲ့ဒီစစ်အာဏာရှင်ကိုဟိုဖြိုချတဲ့တိုက်ပွဲဖြစ်တယ်။ဒီနေ့တိုက်ပွဲဒီမွန်လူထုတရားလုံးကစစ်အာဏာရှင်ကိုဖြိုချတဲ့တိုက်ပွဲဖြစ်တယ်။ဒါတော့ဒီအပေါ်မှာဒီတိုက်ပွဲအပေါ်မှာဒီကျွန်တော်တို့မွန်လူထုတရားလုံးအနေနဲ့တော့တော့ကောင်းပါနော်။ဒီမွန်ပြည်မှာရှိတဲ့ပြည်နယ်အားလုံးပါနော်။ဒီအတူလက်လက်တော့တိုက်ပွဲဝင်ဖို့ကျွန်တော်တို့ဟိုဖိတ်ခေါ်တယ်အဓိကကဒီကျွန်တော်တို့လိုချင်တဲ့ဒန်းတူအခွေးရည်နဲ့ကို့ကျမကို့ဖန်ဒီခွေးရှိတဲ့အခွေးရည်ရရှိနိုင်ဖို့အတွက်ကဒီစစ်အာဏာရှင်စနစ်ကိုကျွန်တော်ဖြိုချနိုင်မှဒီရမယ်ဆိုတော့ဒီအစစ်အာဏာရှင်စနစ်ရှိနေတဲ့ကာလမှာကျွန်တော်တို့မြုံမှန်းတဲ့ဒီဒန်းတူအခွေးရည်တို့ဒီမိုကရေစီအခွေးရည်တို့အခုကျွန်မကိုပါဒီအခွင့်အရေးကရရှိမှာမဟုတ်ဘူးကျတော့ဒီအပေါ်မှာဒီလိုအချိန်ကာကောင်းခွေကောင်းနော်ဒီစစ်တပ်ဘက်ကလည်းပြိုလဲနေတဲ့အခြေအနေမျိုးမှာတော့ကျွန်တော်တို့ကအားထည့်ပြီးတော့ကျွန်တော်တို့ညီညွတ်ညွတ်နဲ့ဒီဆက်အနာရှိစစ်ကိုဝိုင်းတိုက်ဖို့ကျွန်တော်တို့ဟိုဖိတ်ခေါ်ခြင်းတယ်အဲ့ဒီပေါ်မှာတိုက်တွန်းခြင်းပါဟုတ်ကဲ့